တို့တဲ့ခင်မိနေတဲ့မြန်မာပြည်ကြီးမှာသိအချိန်ရဲ့ပင်လေးတမောတာစီးပြီးဗလာတဲ့နဲ့ထောင်းစိမ်မခွဲခွာသူအားလုံးရဲ့အနည်းဆုံးမှာပါလေးချိန်မြောက်ကျင်းပါတဲ့မြန်မာ Oil and Gas Summit ကိုတော့ရန်ကုန်ကမလီယာဟိုတယ်မှာပြုလုပ်ခဲ့တာဖြစ်ပြီးနိုင်ငံတကာကစိတ်ဝင်စားတဲ့ကုမ္ပဏီတွေတက်ရောက်လာကြပါတယ်။နှစ်ရက်ကြာကျင်းပတဲ့ဒီပွဲမှာတော့ယင်းနီမြုပ်နှံကြဖို့စိတ်ဝင်စားသူတွေလည်းအများကြီးလာရောက်လေ့လာခဲ့ကြပါတယ်။မြန်မာနိုင်ငံဟာဓာတ်ငွေလိုအပ်ချက်တွေရှိနေတာကြောင့်ယင်းနီမြုပ်နှံလိုသူတွေအတွက်စီးပွားရေးမူဝါဒကအရေးကြီးကြောင်းဦးကျော်ကျော်လှိုင်ကရှင်းပြခဲ့ပါတယ်။နိုင်ငံအနေနဲ့ရောမြန်မာစီးပွားရေးအခွင့်အလမ်းတွေကိုနိုင်ငံတကာကတည်အောင်ဖိတ်ခေါ်တာဖြစ်ပြီးရေနံနဲ့သဘာဝဓာတ်ငွေ့ကဏ္ဍလည်းတိုးတက်လာမှာဖြစ်ပါတယ်။အခုလိုပြသနေတဲ့ရေနံနဲ့ဓာတ်ငွေ့ပြပွဲရဲ့အကျိုးကျေးဇူးတွေကတော့ဒီပွဲလေးကနေပြီးတော့ပေါ့နော်။မအားတော့မျောလင့်တာကတော့ဒီ electric အရင်တော့ electric ကတသက်ဟိုဆိုင်ဟို energy ဒီ oil and gas ကတသက်ဖြစ်နေတာပေါ့နော်။အခုလို combine လုပ်တဲ့အတွက်ကြောင့်မလို့မထင်တော့ဒီ ministry နှစ်ခုလည်းပေါင်းသွားတယ်။ပေါင်းသွားပြီးတော့မတို့ activities တွေလည်းပေါင်းသွားမယ်ပေါ့။ဘာဖြစ်လို့လဲဆိုတော့ဒီဘက်မှာ gas တွေပါရရတော့မှဒီ power plant တွေပါရစပြီးတော့ဒီ area မြန်မာနိုင်ငံတနိုင်ငံလုံး electric မီရဖို့အတွက်ကိုပေါ့နော်။အာဒီကဏ္ဍလေးကနေပြီးတော့ private sector နဲ့ government sector negotiate လုပ်ပြီးတော့တဖြည်းဖြည်းနဲ့ဟိုမတို့မြန်မာနိုင်ငံကြီးဟိုတနိုင်ငံလုံးမီးလင်းမှုအတွက်ဖြစ်လာမယ်လို့မှတော့မျှော်လင့်ပါတယ်လို့ဆက်ပါတယ်ပေါ့နော်တကယ်တော့ဒီလိုဆွေးနွေးပွဲတွေက2015 2014မှာအများကြီးလုပ်ခဲ့ပါတယ်ဒါပေမဲ့2016မှာတိတ်မလုပ်နိုင်ခဲ့ကြပါဘူးဒီလိုဆွေးနွေးပွဲတွေကနင်းနေလာတာကိုတွေ့ရပါတယ်တကယ်တော့ဆွေးနွေးလေပူပေါင်းရှာဖို့လေတွေ့ရှိလေအကျိုးရှိဖြစ်ပါတ